Okay ကျွန်တော်ဒီနေ့ကြာမှာကြာတော့ကျွန်တော်ပစ္စည်းတစ်ခုလုပ်ပြမယ်မွန်းလိုက်တာကျွန်တော်အခုလိုမျိုးခဲတွေဆော်တယ်ဒီလိုမျိုးထင်းရှုစီတွေတွဲတဲ့ခါကြရင်ဒီအငွေ့တွေကိုကျွန်တော်တို့ကရှူရှိုက်နေရတယ်ပေါ့နော်အဲ့ဒီအငွေ့တွေကိုကျွန်တော်တို့မျက်နှာစီကိုမလာအောင်လွယ်တကူအသုံးပြုလို့ရမယ်ခဲဆော်တဲ့ stand ခုံလေးကိုကျွန်တော်ပြုလုပ်ပြီးတော့မှဖြစ်တယ်အားလုံးလက်စိတ်ဝင်စားမယ်လို့ကျွန်တော်မျှော်လင့်နေပါတော့ဗီဒီယိုလေးကိုခိုင်လို့ပဲအဆုံးထိလိုက်ပါရှုအားပေးကြပါအောင်ဗျဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ MgTHtwin ဆိုတဲ့ YouTube channel ကနေအားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးမှာဆိုရင်ကျွန်တော်အိမ်မှာနေ့စဉ်သုံးလက်စစ်ပစ္စည်းတွေပြတ်သွားတဲ့ခါကျရင်ဘယ်လိုပြန်လဲပြင်ဆင်ပြီးအသုံးပြုလို့ရမလဲဆိုတော့နီလန်ကောင်းလေးကျွန်တော်ပြပြမျှဝေပေးနေတာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ channel ထဲမှာလည်းစိတ်ဝင်စားကောင်းတဲ့ဗီဒီယိုအပုပ်ပေါင်း100ကျော်ကိုတင်ပေးထားခဲ့ပြီဖြစ်လို့ကျွန်တော် channel ကိုအခုမှလာရောက်တဲ့လူဆိုရင်တော့တစ်ချက်လောက်ပြန်သွားပြီးတော့ရှာဖွေကြည့်ဖို့ကျွန်တော်တိုက်တွန်းလို့ဆိုအပ်ပါတယ်ဗျဒီနေ့ဗီဒီယိုလေးမှာကြာတော့ကျွန်တော်တို့အခုလိုမျိုးပေါ့နော်ခဲဆော်တဲ့အခါကြာရင်ကျွန်တော်မျက်နှာကိုအငွေ့ရိုက်တဲ့ပြဿနာကလူတိုင်းကဖြစ်တယ်ပေါ့နော်အဲ့တော့ဒီအငွေ့တွေကိုကျွန်တော်မျက်နှာကိုမရိုက်ရအောင်ကျွန်တော်ဒီခဲငွေ့တွေကိုမရှူမိရအောင်ပေါ့နော်ရေရှည်ရှူမိတဲ့အခါကျရင်အန္တရာယ်ရှိတယ်အဲ့တော့ဒီခဲငွေ့တွေကိုဒီမရှူမိအောင်ဆိုပြီးတော့နော်ပစ္စည်းလေးတစ်ခုကိုကျွန်တော်လုပ်ပြပေးမယ်ဒီပစ္စည်းလေးလုပ်ဖို့ဘာမှတော့သိပြီးမလိုအပ်ပါဘူးအဓိကလိုအပ်တာကကြတော့ကျွန်တော်တို့အခုလိုမျိုး DC တွဲဖို့ပန်ကားလေးတစ်ခုလိုအပ်မယ်ပေါ့နော်ဒီပန်ကားလေးဒီပန်ကားကကြတော့ကျွန်တော် site ကမျိုးစုံရှိရပေါ့နော်ကျွန်တော်ဒီမှာ site အသေးလေးပဲလုပ်ထားတယ်သူ့ရဲ့ focus ဒီမှာမြင်ရမယ်12 volt 0.3 ampere ပေါ့နော်ပြီးတော့ကျွန်တော်ခဲဆော်တာကို stand လုပ်မှာဖြစ်တဲ့အတွက်ကိုဒီလိုမျိုး DC ညက်တဲ့ clay တစ်ခုလိုအပ်မယ်ပြီးတော့တက်သားလုံးလေးတစ်တုံးအောက်မှာထားဖို့အခန့်ပြားပေါ့နော်တက်သားပြားလေးတစ်ပြားကျွန်တော်အထူကြီးမလုပ်ထားဘူး composite ပြားအပါလေးကိုပဲကျွန်တော်ယူထားတယ်အဲ့ဒီပစ္စည်းလေးတွေရှိရင်ပဲကျွန်တော်ဒီနေ့ပြုလုပ်မယ်ခဲဆော်တဲ့အခါကျရင်ခဲငွေမျက်နှာကိုမရိုက်မဲ့ stand လေးတစ်ခုကိုကျွန်တော်အလွယ်တကူပြုလုပ်နိုင်မှာဖြစ်ပါတယ်ဗျ။ Okay ပထမဆုံးအနေနဲ့ဒီညက်ကလေးပေါ့နော်ဒီညက်လေးတစ်ခုကိုဒီမှာတစ်တုံလေးမှာကျွန်တော်မူလီခေါင်းနဲ့တွားပြီးတော့တက်ပေးလိုက်မယ်။တစ်တုံလေးမှာကျွန်တော်အခုလိုမျိုးပေါ့နော်ညက်ကလေးကိုကျွန်တော်မူလီခေါင်းနဲ့တွားတက်လိုက်ပြီးခါကျရင်ဒီလိုလေးရပါမှာနော်ဒါကကျွန်တော်ခဲဆော်မယ်နေရာမှာကျွန်တော်တစ်ခုခုကိုဒီမှာသွားညှက်ပြီးတော့ကျွန်တော်ခဲဆော်လို့ရတာပေါ့နော်ကျွန်တော်လက်တစ်ဖက်ကိုသုံးရမလို့တော့ဘူးโอเคဒီတစ်တုံးလေးကိုကြာတော့ကျွန်တော်အောက်မှာမူလီခေါင်းနဲ့တက်လိုက်လို့ရတယ်လို့မျိုးဒီလိုမျိုးကော်လေးနဲ့လည်းကတ်လို့ရတယ်စပါဂူနဲ့အသေးကတ်ချင်နေရပါတော့ကျွန်တော်ယာကြီးဒီလိုမျိုးဂလူးကိုင်းနဲ့ပဲဒီကောင်ကတ်ပြီးလိုက်မယ်ဒါကိုကြိုက်တဲ့အနေထားကတ်လို့ရပါတော့ကျွန်တော်ဒီလိုမျိုးလေးဆောင်းလေးကတ်ပြီးလိုက်ပါတော့ဒီဘက်ကိုမျက်နှာမူပြီးတော့ဟုတ်ပြီကျွန်တော်ပန်ကာကိုလည်းကျွန်တော်လိုအပ်တယ်လို့မျိုးဘယ်လိုကတ်မလဲပေါ့နော်ကျွန်တော်ပန်ကာကိုဒီလိုပဲကတ်မလားဒီဘက်မှာကတ်မလားကိုအဆင်ပြေတဲ့ဘက်ကိုကတ်ပေါ့နော်ကျွန်တော်ကကြတော့ခဲကိုဒီလိုဆော်မှာဖြစ်တဲ့အတွက်ကိုပန်ကာကိုဒီဘက်မှာပဲကတ်ပေးလိုက်ပေါ့နော်ဒီနေ့မျက်စောင်းထိုးဒါမှမဟုတ်မျက်နှာချင်းဆိုင်အနေထားလောက်မှာကတ်ပေးလိုက်တယ်အဲဆိုတော့ခဲဆော်တဲ့ခါကျရင်လေစုပ်နိုင်တဲ့အနေထားလောက်ပေါ့နော်အရန်ဝေးသွားရင်လည်းမစုပ်နိုင်ဘူးအရန်နေနဲ့မလွတ်မလပ်တွေဖြစ်မယ်ပေါ့နော်ပြီးတော့ကျွန်တော်တို့ခဲဆော်တဲ့ခါကျရင်ဘယ်လိုနေထားတဲ့ဒုလက်မလဲဆိုပြီးတော့တစ်ချက်လောက်ကြည့်ပြီးတော့ကတ်ပေးပေါ့နော်ဒီဘက်ထောင်လေးမှာလုံရင်အဆင်ပြေမယ်ထင်တယ်အဲဒီဘက်မှာပဲဒီလို glue gun နဲ့ပဲကတ်ပေးလိုက်မယ်โอเคဒါဆိုရင်ဒီနေ့လုပ်တဲ့ပစ္စည်းလေးကတော်တော်ပြီးစီးသွားပြီပေါ့နော်ပြီးတော့ဒီထိတ်မှာတော့ဒီညှက်တဲ့ကလစ်လေးကတန်ဖြစ်နေတယ်ပေါ့တန်ဖြစ်တဲ့ခါကျကျွန်တော်တို့တစ်ခုကိုသွားညှက်တဲ့ခါကျရင်ထိခိုက်ပစ္စည်းမှာကြောက်ရတယ်အဲ့တော့ဒီလိုမျိုးမီးကျုံပိုက်လေးပေါ့နော်မီးကျုံပိုက်လေးကိုဒီမှာထည့်ပြီးတော့မီးရှို့ပေးလိုက်မယ်โอเคဒါသူရဲ့ဒီ alligator ပါဇက်လေးရဲ့အပေါ်တစ်ခုအောက်တစ်ခုမှာတက်ပြလိုက်တယ်ပေါ့နော်ပြီးကြရင်မီးရှို့ပေးလိုက်တဲ့အခါကျရင်သူကသူကျုံပြီးတော့ကတ်သွားလိမ့်မယ်ဒီနားလေးပေါ့နော်ကျွန်
đó thì mà thì làm nhiều bọn nó các giá đi làm nhiều nhập nhiều khe sổ lý giá bị chạy từ làm nhiều nhận lời giá bọn nó rồi nhập nhiều mà khe là sổ lý giá bị ok nào sau này nên cho đó thì tôi vụ DC fan liu power supply ပြဖို့ပဲရှိတယ်ပေါ့နော် 5 volt ဖုန်းအားသွင်းတဲ့ adapter နဲ့တရက်မောင်းချင်လဲရတယ်ဒါမှမဟုတ်တွဲဖို့ပေါ့နော် adapter နဲ့တရက်တက်ပြီးတော့မောင်းချင်လို့ရတယ်ပေါ့နော်ဒါကြိုက်တဲ့ဟာတက်လို့ရတယ်ကျွန်တော်ကတော့ဒီနေ့ video လေးမှာကြာတော့ကျွန်တော်ကပုတ်ပုတ်ပပလေးပဲဒီလိုမျိုး5 volt ကနေပြီးတော့တွဲဖို့ပြောင်းပြီးတဲ့ကတ်လေးကိုသုံးမယ်5 volt နဲ့မောင်းတဲ့အခါကျတော့ကျွန်တော်လီဆုပ်အားနည်းနည်းလေးပြော့တယ်ပေါ့နော်12 volt နဲ့မောင်းတဲ့အခါကျတော့လီဆုပ်အားပိုပြီးပြည့်နေအားကြောင့်လို့ဒီမှာကျွန်တော်ဒီလိုမျိုး5 volt ကနေ12 volt ကိုပြောင်းပေးနိုင်တဲ့ကတ်လေးကိုကျွန်တော်အသုံးပြုပေးမယ်ဒီကတ်လေးက5 volt 9 volt ဒီကတ်လေးကကျတော့5 volt 8 volt 9 volt 12 volt ကြိုက်သလိုမြင့်ပေးတယ်ပေါ့နော်ကျွန်တော်ဒီဘက်ကကျတော့ကျွန်တော် 4.2 volt လောက်ကနေပြီးတော့ဒီ volt တွေကိုမြင့်ပေးတယ်ပေါ့နော်ampere ကတော့အများကြီးမရဘူးပေါ့နော် ampere အများကြီးတော့မရဘူး ampere 1 ampere အောက်လောက်ပဲဒီကက်လေးကနိုင်တယ်ပေါ့နော်အဲ့ထက်ကျော်သွားရင်တော့ဒီကက်ကပူလာလိမ့်မယ် okay အဲ့တော့ဒီပန်ကားကလည်းကျွန်တော်ခုနဒီမှာရေးထားတဲ့လိုမျိုးတွဲဖို့ 0.3 ampere လောက်ပဲစားတာဆိုတော့ဒီကက်လေးကအဆင်ပြေတယ်အဲ့တော့ဒီကက်လေးကိုကျွန်တော်ဒီမှာထည့်လိုက်မယ်ပေါ့နော်ဒီဘက်ကကျတော့ကျွန်တော် power bank နဲ့သုံးလို့ရတယ်ဖုန်း adapter နဲ့လည်းသုံးလို့ရတယ်ပေါ့နော် USB ကြိုးလေးဒီထိပ်မှာလာပြီးတော့ဒီလိုတွဲဖို့ပြောင်းပြီးတဲ့ကတ်လေးသုံးလိုက်တယ်အဲ့တော့ကျွန်တော်ဒီဘက်ကသုံးတာကျတော့5 volt နဲ့သုံးတယ်ထွက်ကြတွဲဖို့ဖြစ်သွားပြီးတော့ဒီပန်ကောင်တွဲဖို့နဲ့မောင်းပြီးပါပေါ့နော်အဲ့တော့ကျွန်တော်တို့ဒီဟာကိုဒီအပေါင်းလုံးဒီမှာခဲသွားဆော်လိုက်ပါပေါ့နော်ဒီညက်လေးမှာပဲကျွန်တော်စမ်းပြီးတော့ခဲဆော်ကြည့်လိုက်မယ်ပုံမှန်ဆိုရင်တော့ကျွန်တော်မျက်နှာကိုခဲမှုမရအောင်ဆိုပြီးတော့ပါးစပ်နဲ့လိုက်ပြီးတော့တဖူးဖူးမှုန့်နေရတာပေါ့နော်ဒီမှာကျတော့ကျွန်တော်ပန်ကားလေးတက်လိုက်တဲ့ခါကျအဆင်ပြေသွားပြီ okay ဒါဆိုရင်ကျွန်တော်ကတ်လေးလည်းခဲဆော်လို့ပြီးသွားပြီပေါ့နော်ဒါဆိုရင် ready ဖြစ်သွားပြီစမ်းဖို့ပဲရှိတော့တယ် power bank ပြီးမှပဲထိုးပြီးတော့စမ်းပြပေးမယ်ဒီမှာဆိုရင်ပန်ကားလေးကလည်နေပြီပေါ့နော်ဒီမှာကြည့်ဒီလားဒါဆိုရင်ကျွန်တော်မီးချစ်ရဲ့မီးကိုဒီဘက်ကိုစုပ်တာပါဒီဘက်မှာဆိုရင်မီးချစ်ကချစ်လို့ရမှာမဟုတ်ဘူးနော်โอเคမလီအားတော်စုပ်တယ်ဒီလားပြီးတော့ခုန5 volt ထက်ကိုလည်းဒီကောင်က12 volt ပြောင်းလိုက်တဲ့ဖြစ်တဲ့အတွက်ကိုလီအားတိတိတသားရိုးပို့ပြီးတော့ကောင်းမွန်တာတွေ့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်ခဲဆိုကြည့်ရအောင်ဒီမှာဒီ power bank ကအပြက်ကလေးကဒီခဲပွားနေဖြုတ်ကြည့်မယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ထင်းရှူးစီကိုအောက်မှာထားလို့ရတယ်အဲဆိုရင်ဒီမျိုးတွေ့လားအမှုရကျွန်တော်မျက်နှာစီလုံးဝမလာတော့ဘူးဒီနားလေးမှာထားပြီးထင်းရှူးစီကိုကျွန်တော်ဒီမျိုးတိုးတယ်တွေ့လားအမှုတွေအကုန်လုံးကိုတိုးသွားတယ်ကျွန်တော်မျက်နှာကြီးမလာတော့ဘူးအမှုတွေအကုန်လုံးကိုတိုးသွားတယ်မိုက်တယ်โอเคအဲကျွန်တော်တို့မျက်နှာကိုခဲငွေ့မရိုက်တော့ဘူးဒီမှာခဲဆော်မယ်ဆိုရင်လည်းဒီလိုလေးသွားဆော်လို့ရတယ်တွေ့လားခဲငွေ့တွေအကုန်လုံးဟိုဘက်ကိုတိုးသွားတယ်โอเคတချို့ပြုတ်သွားပြီနောက်တချို့ထပ်ဖြုတ်ကြည့်မယ်AC တသားရပဲအမှုရဘယ်ရောက်မှန်းတော့မသိဘူးเนาะကျွန်တော်ဒီမှာချက်ဆော်လို့ရတယ်ခဲငွေကြီးခိုင်းလိုမျိုးရှူစရာလည်းမလိုသလိုကျွန်တော်ပါးစပ်နဲ့လိုက်မှုန့်နေစရာမလိုတော့ဘူးเนาะ AC ခဲဆော်ခြင်းတဲ့ဟာကိုတော့ဒီခုခဲဆော်လို့ရတယ်အကွာဝေးနေထားလောက်ကလည်းကျွန်တော်လှုပ်ထားတာပုံမှန်ကွက်တီလောက်တော့ကျွန်တော်မှန်းပြီးလှုပ်ထားတာကွက်တီလောက်တော့ကြာပါတယ်ဗောနော်ဒီလောက်အနေထားမှာဆိုရင်ကွက်တီပဲကျွန်တော်လီဆွဲအားလဲ special ခွတ်တယ်နည်းနည်းကြာဒီဘက်ကိုထပ်ပြီးတော့ဒီလောက်
ထိဝေးသွားမယ်ဆိုရင်တော့လေဆွဲအားအဲ့လောက်ကြီးမကောင်းတော့တွေ့လားအပေါ်နဲ့တက်ချင်နော်ဒီနားလောက်မှာဒီပတ်လေလောက်မှာဆိုရင်တော့ကြိုက်တဲ့နေရာဆိုပေါ့နော်ကျွန်တော်ကောင်းကောင်းအငွေကစုပ်သွားမယ်ကျွန်တော်မျက်နှာစီကိုအငွေတစ်ချက်တောင်လာမှာမဟုတ်တော့နော်အဲ့လိုမျိုးဖြစ်သွားတယ်မိုက်တယ်ကျွန်တော်ကလည်းပေါ့နော်ဒီလိုမျိုးခဲစော်ပြုတ်ပြင်းတဲ့ခါကြာရင်အငွေတွေကိုရှူနေရတာလိုက်မှုန်နေရတာကအဆင်မပြေဘူးပေါ့နော်အလုပ်တစ်ခုဖြစ်တယ်အဲအကြောင်းမို့လို့လေကျွန်တော်တစ်ခုလိုမျိုးခဲစော်တဲ့စင်လေးတစ်ခုကိုကျွန်တော်ရဲ့ idea လေးနဲ့ပေါင်းပြီးတော့ထွင်ပြီးတော့ပေါ့နော်စမ်းသပ်ပြုလုပ်ကြည့်တာအဆင်ပြေသွားလို့ကျွန်တော်ပရိသတ်တွေကိုပြန်လဲပြောမျှဝေရခြင်းဖြစ်ပါတယ်ကျွန်တော်ပရိသတ်တွေလည်းidea လေးတစ်ခုရပြီးတော့အားလုံးလည်းအဆင်ပြေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ပြီဒီနေ့ဗီဒီယိုရဒီလောက်ပဲဆိုတော့ကျွန်တော်ဒီမှာပဲရှင်းထားလိုက်တော့မယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုကြိုက်နေတဲ့တယ်ဆိုရင်လည်း comment မှာ yes လို့ရေးသွားပေးပြီးတော့အကြံပေးရှိနေရှိရင်လည်း comment မှာတစ်ခုရေးသွားနိုင်ပါတယ်ဗျကျွန်တော်ရဲ့ channel လေးမှာအခုလိုမျိုးစိတ်ဝင်စားကောင်းတဲ့ idea သစ်ဆန်းဗီဒီယိုလေးတွေကိုအမြဲတမ်းစူးစမ်းပြီးတော့ဖန်တီးတိဆက်ပေးနေမှာဖြစ်လို့ကျွန်တော်နောက်ထပ်တင်ဆက်ပေးရဲ့ဗီဒီယိုတွေကြည့်ရှုချင်တယ်ဆိုရင်လည်းကျွန်တော် channel လေးကို subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ဗျဒီနေ့ဗီဒီယိုလေးကိုကြည့်ပေးတဲ့ပရိသတ်ကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျနောက်ထပ်လာမယ့်ဗီဒီယိုအသစ်တွေမှာလည်းအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါဦးမယ်ဗျBye bye.